တရားတော်ကိုဘုရားကိုယ်ကုမာရာမချမ်းဘူးလားဗျာ။အဲ့ဘာလို့ဆောင်းနေရတော့မန္တလေးညာတိုင်းမန္တလေးကညာတိုင်းကြီးဖြစ်ပါလေဗျာ။တော်လေးချစ်เสียရတဲ့ဘာတို့ကိုဖုတ်တော့ဘုံကစူးနေတာဘာတို့ရောက်လာတယ်ဆက်စီဘုံဆော့နေရတယ်ဘာလို့တော့ဘာတို့ရောက်လာတယ်ကျမကြီးကူးဆိုင်ပါဖေရတဲ့ဘာဖြစ်လို့တော့လို့ကိုကြိုင်ကိုအတန်ထွက်တော့သူများကြိုင်မတိုင်တာစာလို့အင်းနေတာဖေရမှန်တိုင်းပြောဘာလို့ဆော့နေရတော့ဖုတ်တော့ကြီးဖုတ်တော့ဘာစားဘာလို့ဆော့နေရလဲပြောဟမ်ဘာလို့ဒီကဘာလို့တော့မပြောဘူးလားဒါမစောနဲ့လို့ပြောမရဘူးတဲ့ဘာလို့တော့ဟဲ့မင်းနေလေတော်ပြောပြောဘာဖြစ်လို့တော့ဟမ်ဟမ်မရကျင်လို့ပြောမရကြလို့မရဘာလို့မရကြလို့မရတော့ဘာလို့မရကြလို့မရတော့ပြောလို့မရကြလို့မရတော့ပြောလို့မရကြလို့မရတာအောင်မအဲ့လိုလုပ်လို့ရလားပြောလို့မရကြလို့မရတာနဲ့တော့လာတွေ့နေအင်းကြီးကလည်းတွေ့နေတယ်မြောင်းမြန်ဝေးလို့အယူသူ့ကြတော့မရကြလို့မရတာမင်္ဂလာညချမ်းမှာဖို့သူတော်လေးတဲ့တကယ်သိရှိတော့ဘုံမှာဖိုးသူတော်ကြီးနဲ့ဖိုးသူတော်လေးလို့တဲ့နေရောအခုကြတော့ဖိုးသူတော်အင်းပြန်မေးဘူးလားရဲ့လိုက်မိပါပြီဖေရတဲ့အမေကနဲ့အမြဲကြည့်ဖြစ်ပါရဲ့အားလုံးမင်္ဂလာညချမ်းလေးပါဖေရတဲ့ချစ်စရာလေးရဲ့ကိုရင်ပညာဒီဘက်ပြောသမားတခြားမြင်ဘူးလို့ပါဖေရတဲ့အဲအဲ့မှာပကံမှာအင်းနေပြီလားဖေရရဲ့ကိုရင်လေးတွေနေတဲ့လေးနေဟုတ်တယ်နည်းနည်းအင်းနေရှင်ဘုရားမောင်မြတ်ပြန်လာရင်ဘုဒ္ဓတော်လေးကိုခေါ်ခဲ့ပါဗျာတဲ့မောင်မြတ်မျိုးကပါတဲ့ဘုဒ္ဓတော်လေးကအိမ်ပြောင်းပြန်နေတဲ့ဘုံပကံရောင်းရင်ကျောင်းဝင်လေပါဗျာတော်ပြီဘုဒ္ဓတော်လူနာမယ်ကဘလို့ခေါ်ပါလဲဗျာတဲ့ဘုဒ္ဓပေါ့ဆိုင်အိမ်မမယူဝထားတာတဲ့ဘုဒ္ဓတော်တောက်ချင်နေလောက်ပြီဒီခါပဲလိုက်မိတယ်တဲ့ဟာနင်းသူဟာဒီဘုန်းနဲ့ခက်ခက်ပဲသွားလဲဖေရတဲ့ကျေစုမရှင်းညို့ညို့ညို့ရှင်းမရှင်းလည်းဘုန်းတော်ပြောခဲ့တာအဲ့ဘောင်းပြန်ဝင်တာဘုန်းကြီးဒီဘန်ဒီနာထားမှတောင်းတာကတ်လိုက်စီစီတီဗီရာလူပြုတ်တော့မယ်နော်ဖုတ်တော့ကိုရင်ရတဲ့ကိစ္စတွေမတတ်တော့ရကြရှိပါသည်ဗျာတဲ့ချက်မှချမ်းသာကြပါသည်ဗျာတဲ့မရခြင်းလို့မရတာပါဗျာတဲ့ဘုသူတို့ရတော့ကိုပြောတတ်နေပြီထုတ်ထားရတော့ပကံပကံနေတဲ့အချင်းချင်းပြတ်ခွတ်ခွတ်နဲ့ချင်းချင်းထပ်မတရားကြားရတဲ့ပကံမှာအင်းနေပြီလားဗျာတဲ့အဲ့မှာချမ်းနေပြီလားတဲ့နည်းနည်းလေးပဲအိပ်ပါဘူးဘူးဘူးကာကြီးဘူးဘုန်းတော်စီမအေးနေပြီလားဖေရတဲ့ကိုယ်ဝတ်တော့ဒီကြနေရရုပ်လေးနဲ့ပြမောင်ကိုယ်ဝတ်တော့ဟိုအနောက်ချာဟိုဖုံးပြတဲ့အချိန်ဆိုကိုယ်နေငြိမ်ချက်တောင်လာကတ်နေဘွက်တို့ဘုသူတော်ချက်တုံးလေးတဲ့မောင်မဲမောင်မဲမင်္ဂလာညချမ်းပါဘုန်းဘုရားတာစင်ကိုမင်းလှုပ်လက်ဝိုင်းပြဒါကမှတော့ကဲလေကိုရင်နီကိုရင်တောင်းကြီးအိမ်မုန်လေးတဲ့ပကံရောက်ရင်လည်းလှူပါမယ်မလှူလဲလာခဲ့ပါရပါတယ်ဗျာ
ဖိုးသူတော်တောက်တောက်တောက်ရာရီတောက်မဆောင်းတော့နဲ့တဘာနဲ့တဘာတိုက်မိမယ်ညက်သွားမယ်来呦呦不错不错这块钱的。哎快要洗了洗不着。我们洗了这块多余来吧来的。快点吧妈妈你去。好吗好吗好吗。我一起把它给我拉快一点。你说了你说啊我头白地上高呢到地去。对吧我冬瓜到外面你们要弄。哪个路吗没啊没比你差吗啥到了路标为什么样这。我那个我跟着。好了我现在真的让我跌倒了。碰杯碰杯。哎呀吧呀碰杯。比亚迪吧有吗了都。出来没得。我都有嘛啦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 有我真的想我打开你的铺盖的 plaster 啊都是啊啊啊都别给他。我能够吃的道歉来的道歉来的他到了。光到光到。不对哦他到达是累不住的好吧。我妈妈没有了没有。到哪里不没见到我不知道没。ကျန်ကုန်မာရဲ့ထောပတ်တိဖြော်ရန်စီကြီးရဲ့ဦးစင်းတို့လည်းအလိုလန်းလန်းပြီးတော့လူချားလို့ဘာဗျာဒီစီဝါထိုင်းမင်္ဂလာပါတီးကုန်ပါမယ်ဗျာတောက်ချင်လိုက်တာဘုရားဘုရားယုံမလားအဲကောင်းတော့ကောင်းတော့အင်းဝါတုတ်တရားလည်းကြည့်ကြအောင်ကဲအားလုံးမိရခုနမှလာတာခဏနေမြေပဲလှော်အောင်မယ်ရင်းစမ်းသိမ့်ကြိုက်တယ်လို့ပဲပြီးရင်ဝါလောက်ရမယ်ဖုံဖုံเจ้าကတော့လာချင်ပါပြီလာခဲ့ပါဖုံဖုံကြောင်းငိုတဲ့လာရတာတဲ့ပြောခဲ့ရပါတယ်ဟုတ်ကဲ့သာသနာ့ကကိုင်လေးတဲ့တတိယမိတယ်ဟုတ်တယ်သူတို့လည်းပြောနေပြီဟိုမှာခင်